ကျွန်ဒီကျွန်းဝမေဇီမာဟုဌာနနေရောင်ရှင်ပြောစောင်းဤနိုင်ငံသူနိုင်ငံသားတို့ဤမညိုငယ်စွာကိုယ်ဝေရာဟုပနာတော်ရာယောဘကြီးကြောင့်စင်မကွာရှင်သရာနဲ့တင်းငါပင်မြောက်ကြလေထောက်ပန်းကြီးရှုအဖို့နာမဟာတွင်လာကြပါသာလုံးသုံးဆောင်တော်မူရာဘောဇနာဟုမကွာပြုလို၍ယခုလင်းစွာတင်းမြောက်၍ပင်ပိတ်ပါသည်ကျောပထပြပတိကမဟောက်ကဒီနေရာရောက်ကြွားရောက်တော်မူပါအဖိုးခမတချောက်ပတိကမဟောက်ကတကောမနေပြီတော့အဖိုးကိုလည်းတမျိုးတပွဲထားကနောင်ယခီထုံးမှမပြည့်စရာအောင်မုံစံအုံးသည်တကြားလက်ဖက်ကွန်းရာငပြောဝါဝါနဲ့သဘောကြတင်လာဆက်ပါသည်ထဲလာစွာသောစေရနာကြောင့်တေချာစွာသုံးဆောင်တော်မူပါအဖိုးခမညာသွမ်းဒါယကနိယဗုဒ္ဓတံခွန်နနဲ့လံဘွားခွန်ရသားသမီးတို့ကိုယနေ့ယခုဟာစပြီဘုရားဝေသီမသွေးပွားရှင်တရင်တရားနှွင်ပြ၍တခါမကောင်းဂျိုပြောင်း၍လမ်းလိုက်ဖွဲရသာတာဆဲကျက်လက်နဲ့နဝလက်ရှုပ်မဟာဘုံညမတန်းသာတာပေတာကင်းသည့်တိုက်ခိုက်င်းနဲ့အပင်းမြောက်ဖနောက်ဆောင်မျက်ဆောင်တို့ရာမျိုးမျိုးတို့လှချိုးရလေးတခုညွန်ဝဇနာနဲ့ပထနာပြုယူသလာရောနဲ့ပါလာပါဒီမသာတော်မူပါအဖိုးခမညာတဲ့ကြာသွားရဘူးကြီးပါဟုတွင်လာစကားဘဝကြီးတာကျိုးမျိုးသာရှင်ကြီးနဲ့အစဉ်ကြီးကကပ်ပြီးလင်နောက်တော့ပါကြသည်ကြိတ်တာတပဲဒသရမကျွေးခပင်းများစွာဟောင်းဘောင်းတိရာတို့တင်တော့လာရှင်ကြီးနဲ့တတိတချာအောက်ဝဲထား၍ကျွေးမွေးပါသည်ဖြည်းဖြည်းသုံးဆောင်တော်မူပါသုံးဆောင်ပြီးခါတင်တို့ကလည်းအိမ်မင်္ဂလာအိမ်ချမ်းသာကြီးမှနေထိုင်ကြကုန်သော
คนในนั้นบอกคนยาตาดมีรู้เย็นนี้ยังกูว่าสาบีมาเก่าเองแม่มาเก่าแม่เนี่ยเปลี่ยนด้วยอุตส่าห์ตู้ยูมารู้ทำยาตะคูรู้ไหมมิวเนี่ยตาดูจากกูเขาดูอยู่ผู้ทำยาเปล่ากี่วิปองเป็นดูว่าเลยสาวเจ้าดอมบ้า